ဒီနေ့တော့ MD News သတင်းဌာနရဲ့24နာရီသတင်းအစီအစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့ကစုံကြောင်ရီသွန်းလောင်းပူဇော်ပွဲမဟာမင်္ဂလာအခမ်းအနားတွေကိုအပိုင်ငါးပိုင်းခွဲကျင်းပမယ်တဲ့မန္တလေးမှာလေပြင်းတိုက်ပြီးမိုးကြီးခဲ့လို့အဆောက်အုံတွေတစ်ပင်တွေတက်တိုက်တွေလဲကျပျက်စီးမှုဖြစ်ခဲ့တဲ့အပြင်လူတစ်ယောက်လည်းဆိုင်ကယ်မတော်တဆဖြစ်ပြီးသေဆုံးခဲ့တဲ့တဲ့ပစီကြီးရွာကိုလေကြောင်းတက်ခိုက်မှုအပြီးထက်ချင်းကပ်လာတဲ့ KIA နဲ့ PDF တွေကိုဆက်ပြီးတော့ရှင်းနေတာမှာအလောင်းလေးလောင်းနဲ့လက်နက်တွေသိမ်းမိတဲ့တဲ့တဘောကြံတဲ့အိဒါကျုပ်ဥကြမင်းဆွေတယုတ်ဆောင်မေပကြီးအစိုးရရွှေကြီးသိန်းနဲ့အစိုးရမေလတန်ရှင်လို့ဖန်စီထင်းသိမ်းခံထားရတဲ့တဲ့ခန်းဒီမှာအိမ်ထဲရှိနေတဲ့ယာယီမှုကိုမင်းကတလန်ပဲလို့ဆွတ်ဆွဲရွာပြင်ခေါ်သွားပြီးတနက်နေ့ပြသက်ခဲ့တဲ့တဲ့လေစင်နာမောင်းကြောင့်အင်ဂျင်232လုံးပျက်စီးပြီးလူ6ဦးသေဆုံးခဲ့တဲ့ကြေးရွာတွေစီကို SSC ဥက္ကဋ္ဌသွားပြီးကြီးစုအားပေးထောက်ပံ့တဲ့တဲ့တွေကိုတင်ဆက်သွားမှာပါပြည်သူ့နယ်မြေနေပြည်တော်ဥပဒေတနိစေတီတော်ပြည်ဝင်အတွင်းမှာ2021ခုနှစ်23ကြိမ်မြောက်ကစလို့ကစုံညောင်ရီသွန်းလောင်းပူဇော်ပွဲမဟာမင်္ဂလာအခမ်းအနားတွေကိုနိုင်ငံတော်အစ်စ်အခမ်းအနားဖြစ်ကျင်းပဆောင်ရွက်လာကြတာဖြစ်ပြီးလာမယ့်ကစုံနာပြည်နေမှာဗုဒ္ဓနေ့အထိမ်းအမှတ်စာတမ်းဖတ်ပွဲကျင်းပတာကစုံညောင်ရီသွန်းလောင်းပူဇော်ပွဲအခမ်းအနားကျင်းပတာစီမီးတဲ့နေကိုက်ဆောင်ပြီးတော့လှည့်လည်ပူဇော်တာပါဝင်အခမ်းအနားတွေကိုအပိုင်ငါးပိုင်းခွဲပြီးခမ်းအနားထည့်ဝအောင်လုပ်သွားမှာပါအခမ်းအနားမှာပါဝင်မဲ့တာသနာအလံကိုင်းအမျိုးသား80နဲ့စီမီးတန်နေကိုင်ဆောင်မဲ့အမျိုးသမီး1000ရရှိရေးကိုလည်းစီစဉ်ရထားတယ်လို့သိရပါဗျ။ ABLA 21ရဲ့ညာဦးပိုင်းကမန္တလေးမြို့ပေါ်မှာလေပြင်းတက်ခတ်ပြီးမိုးကြီးခဲ့လို့အဆောက်အုံတွေတစ်ပင်တက်တိုင်တွေလဲကျပျက်စီးတာတွေဖြစ်ခဲ့တယ်လို့သိရပါဗျ။ညာဦးပိုင်း9နာရီခွဲလောက်ကအဆလေပြင်းကျရောက်ပြီးမိုးကြီးခဲ့တာဖြစ်တဲ့အပြင်လေပြင်းတက်တာကလည်းအားပြင်းခဲ့တယ်လို့ဒေသခံတယောက်က MD News ကိုပြောပါတယ်။ဒါအပြင်ညာပိုင်း8နာရီကျော်မှလေတိုက်ပြီးမိုးကြီးနေတော့မန္တလေးဒေသကြီးမဟာအောင်မြင်မြို့နယ်39လမ်းလမ်း90နဲ့တင်ကစားချောင်းပတ်လမ်းကျမှာအသက်30ကျော်အမျိုးသားတယောက်ဟာဆိုင်ကယ်မတော်တဆမှုဖြစ်ပေါ်ပြီးဥကောင်းကိုထိခိုက်ပြီးတော့ဆေးရုံကိုပို့တော့သေဆုံးသွားပါတယ်။ကမ်းမြူမြို့နယ်ပစီကြီးကျေးရွာမှာ PDF တွေက NUG ရုံးတိဆောက်ပြီးဖွင့်ပွဲပြုလုပ်ဖို့စီစဉ်နေတယ်လို့သတင်းရတာကြောင့်တက်မတော်ကလေကြောင်းအကက်တက်နဲ့တက်ခတ်ခဲ့တယ်လို့အေရီမြစ်အရှိတ်ချမ်းမှာ NG အရှိတ်ဌာနချုပ်အဖြစ်အခြေပြုဖို့ကြိုးပမ်းနေတဲ့မန်ဝင်းစီတာမန်ခါစီတောင်းစီမူလေးစီမူကြီးတုံးကောက်ရွာသစ်ကုန်းနဲ့နက်လန်ကြီးရွာတွေတဝိုက်က KIA ရင်းစနစ်နဲ့ PDF တွေကိုမက်လ23ရက်ကနေအပိလာ8ရက်အထိဆက်စင်ရေးဆောင်ရွက်ခဲ့တာမှာအလောင်းနဲ့လက်နက်ခဲရနေဆက်ဆက်ပစ္စည်းတွေသိမ်းမိပြီးကြီးရွာတွေမှာဖုန်ကြီးကြောင်စာတင်ကြောင်ကျေးလက်စီပီကန်နဲ့လူနေအိမ်တွေမှာဘန်ကာတွေပြစ်ကျင်းနေတဲ့မိုင်းတာစီးတွေထောင်ထားတာတွေ့တယ်လို့သိရပါဗျ။တယုတ်ဆောင်မေပကြီးစိုးနောင်ခမေပကြီးနဲ့ရွှေရီသိန်းနဲ့တို့ကိုဒဂုံမြို့သိမ်မြောက်ပိုင်းကသူတို့ရဲ့နေအိမ်မှာဖမ်းဆီးခဲ့တာဖြစ်ပြီးဒဂုံမြို့သိမ်မြောက်ပိုင်းမြို့နယ်မှာ ABLA 20ရက်နေ့က900ကနေအမှုဖွင့်ထားတာဖြစ်တယ်လို့အိဒါကျုပ်ဦးကျော်မင်းဆွေကိုလည်းစမ်းချောင်းကသူ့ရဲ့နေအိမ်မှာဖမ်းဆီးပြီးစမ်းချောင်းမြို့နယ်ရဲစခန်းမှာအဲ့ဒီပုံမှန်နဲ့အမှုဖွင့်နေတာဖြစ်တယ်လို့သိရပါဗျ။ဒါအပြင်ထိုင်းနိုင်ငံမှာနေခဲ့ပြီးတကြံမတိုင်ရမှမြန်မာနိုင်ငံကိုခဏပြန်လာတဲ့အစိုးရမေလတန်ရှင်ဟာလည်း ABLA 17ရက်မှာဖမ်းခံရပြီးပုံမှန် 905 ကနေချုပ်ရမှန်ယူထားတယ်လို့သိရပါဗဧပြီလ20ရက်မနက်7:00နာရီခွဲကျော်ကစကိုင်းတိုင်းဒေသကြီးခန်းနီမြို့နယ်ဂျားမော်ကြီးရွာခရွှေမြင့်မော်ကြီးရွာမှာနေတဲ့အသက်52နှစ်အရွယ်ယာယီမှုဟာအိမ်ထဲမှာရှိနေတော့အမည်မသိ PDF ဖွဲ့ဝင်သုံးယောက်ကရောက်လာပြီးမင်းကတလန်မဲလို့ဆွတ်ဆွဲရွာလေလမ်းအတိုင်းဖမ်းဆီးခေါ်ဆောင်သွားပြီးမျက်စင်ကုန်းနာအရောက်မှာခေါင်းကိုပစ္စတိုနဲ့ပစ်သက်သွားတာပါ။တည်ဆုံးသူကဌာနဆိုင်ရာနဲ့ယင်းဒီလို့အခုလို့ဆွတ်ဆွဲအသက်ခံရတာဖြစ်မဲ့လို့စိတ်ပျိုးနေတဲ့တယောက်ကပြောပါတယ်။နေပြည်တော်ကောင်စီနယ်မြေလေဝေးမြို့နယ်မှာဧပြီလ21ရက်ညကလေစင်နှမောင်းတိုက်ခတ်တာကြောင့်ပျက်စီးခဲ့ရတဲ့ကျေးရွာတွေကဒေသခံပြည်သူတွေစီကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမေအောင်လှိုင်တောင်းရောက်ကြည့်ရှုအားပေးပြီးထောက်ပံ့ပစ္စည်းတွေပေးအပ်ခဲ့တာပါ။ဧပြီလ21ရက်ညနေပိုင်း6:00လောက်ကဖြစ်ပွားခဲ့တဲ့လေစင်နှမောင်းကြောင့်တရဦးကျေးရွာမှာအင်ဂျီ89လုံး၊အောင်မြင့်ကုန်းကျေးရွာမှာအင်ဂျီ155လုံးပျက်စီးဆုံးရှုံးခဲ့ပြီးတရဦးကျေးရွာမှာထိခိုက်ဒဏ်ရာရှိသူ48ဦး၊စိုးရိမ်ရာ16ဦးနဲ့တေဆုံးမ2ဦး၊အောင်မြင့်ကုန်းကျေးရွာမှာထိခိုက်ဒဏ်ရာရှိသူ62ဦး၊တေဆုံးကြား2ဦးမ2ဦး၊နှစ်ရွာပေါင်းထိခိုက်ဒဏ်ရာသူ109ဦးနဲ့တေဆုံး6ဦးရှိခဲ့တာပါ။ဒေတာသတင်းတင်ဆက်မှုကဒီနေရာမှာပြီးပါပြီ။နောက်ရက်ဒီမှာလည်းထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MD News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။Thank you.